အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့မျှဝေပေးခြင်းတဲ့အကြောင်းအရာလေးကဒေါက်တာဖြိုးတီဟာရေးသားထားတဲ့ဆုံးဖြတ်ချက်ချခြင်းအနုပညာဆိုတဲ့စောင်းပါလေးပဲဖြစ်ပါတယ်ကျွန်တော်တို့လူသားတွေဟာနေ့စဉ်နဲ့အများဆုံးဖြတ်ချက်တွေချနေရတာပါဒီလိုနေ့တိုင်းချနေရတဲ့ဆုံးဖြတ်ချက်တွေမှန်ကန်မှုဘာတွေလှုပ်ဆောင်တင်တယ်ဆိုတာကိုဆရာကဒီစောင်းပါလေးမှာမျှဝေထားတာပဲဖြစ်ပါတယ်ဆိုတော့ဆရာရဲ့စောင်းပါလေးကိုကြည့်ကြည့်လိုက်ကြရအောင်ပါဆုံးဖြတ်ချက်ချခြင်းအနုပညာတကယ်တော့ကျွန်တော်တို့ရဲ့ဘဝကိုဆုံးဖြတ်ချက်တွေနဲ့တည်ဆောက်ထားပါတယ်မနက်မိုးလင်းနှိုးစက်မြည်လို့နိုးသွားတယ်ဆိုရင်နှိုးစက်ကိုပိတ်ပြီးတော့ပြန်အိပ်မလားအိပ်ရကထမလားအဲ့ဒီကနေစပြီးတော့ဆုံးဖြတ်လိုက်ရတာတနေ့ကုန်လုံးပါပဲဘာစားမလဲဘယ်လမ်းကနေသွားမလဲဘာကားစီးမလဲစသဖြင့်ပေါ့အဲ့ဒီလိုနေစတူဝါလုပ်နေရတဲ့ဆုံးဖြတ်ချက်တွေရှိသလိုဘဝတစ်ခုလုံးနဲ့ဆိုင်တဲ့ဆုံးဖြတ်ချက်တွေလည်းလုပ်နေကြရတာပါပဲတက္ကသိုလ်အသက်မွေးဝမ်းကြောင်းအလုပ်လုပ်မဲ့အဖွဲ့အစည်းအိမ်တောင်ဘက်စသဖြင့်ရွေးချယ်နေကြရတယ်ဆုံးဖြတ်ချက်တွေချနေကြရတယ်ဒီဆုံးဖြတ်ချက်အမှန်အမားတွေပေါ်မှာမူတည်ပြီးတော့ကျွန်တော်တို့ရဲ့ဘဝတွေရတယ်အောင်မြင်တယ်မအောင်မြင်ဘူးဆိုပြီးတော့ကွဲပြားလာကြတာပါဆယ်တန်းအောင်တော့ကအတူတူပဲဒါပေမဲ့ဘယ်တက္ကသိုလ်တက်လိုက်တဲ့ဆိုတဲ့ပုံမှာမူတည်ပြီးတော့ကွာခြားကုန်ကြတယ်အဲ့ဒီလိုပဲတက္ကသိုလ်ပြီးသွားတာချင်းအတူတူပဲဘာဆက်လုပ်တယ်လဲဘယ်အလုပ်ကိုင်ကိုရွေးလိုက်တယ်လဲဆိုတဲ့အပေါ်မှာမူတည်ပြီးတော့ဘဝတွေကမတူကြတော့ပြန်ဘူးအိမ်နောက်ဘက်အရွေးမှားလို့အောင်မြင်တဲ့လောက်မအောင်မြင်တဲ့သူတွေကလည်းအများကြီးပါဒီအတွက်ကျွန်တော်တို့တွေဟာဆုံးဖြတ်ချက်တွေမှန်မှန်ကန်ကန်ချတတ်ဖို့လိုပါတယ်ဒီအတွက်ထည့်သွင်းစဉ်းစားစရာအချက်တချို့ကိုပြောပြချင်ပါတယ်နံပါတ်၁ကတော့သတင်းအချက်လက် information ပါ။ဆုံးဖြတ်ချက်တွေမှန်ဖို့အတွက်ဆိုရင်အခြေခံအကျဆုံးလိုအပ်ချက်ကဘာလဲလို့မေးရင် information လို့ခေါ်တဲ့သတင်းအချက်လက်ပဲဖြစ်ပါတယ်။ဘယ်ဆုံးဖြတ်ချက်မှာပဲမဆိုများများသိအောင်လုပ်ပြီးတော့ချတဲ့ဆုံးဖြတ်ချက်ဟာအမှန်တိုင်းဆုံးပါပဲ။ဥပမာဒီယုံမှာကိုတွေးချင်တဲ့လူရှိတယ်ဆိုတာသိပြီးမှယုံကိုလာမယ်ဆိုတဲ့ဆုံးဖြတ်ချက်ကိုချရင်မှန်တာပေါ့။ရှိမှန်းလည်းမသိမရှိမှန်းလည်းမသိပဲနဲ့တခြားအရေးကြီးတာတစ်ခုကိုဖျက်ပြီးတော့မှလာခဲ့တယ်ဆိုရင်မတော်တဆအဲ့ဒီလူကရုံးမှရှိမနေဘူးဆိုရင်လာတာမှားသွားနိုင်တာပေါ့အလားတူပဲတက္ကသိုလ်ရွေးချယ်မယ်ဘဝလမ်းကြောင်းတွေရွေးချယ်မယ်ဆိုရင်လည်းအဲ့ဒီလူများများသိအောင်လုပ်နိုင်ဖို့ကတိတ်ကိုအရေးကြီးပါတယ်အိမ်ကတက်ခိုင်းလို့တငယ်ချင်းတွေလည်းအတူတူတက်ကြလို့ဆိုပြီးတော့ဒီအတိုင်းစေးတက္ကသိုလ်ကိုလာတက်မယ်အစားဒီတက္ကသိုလ်ရဲ့အကြောင်းဆရာဝန်ဘဝရဲ့အကြောင်းတွေများများသိအောင်ကြိုးစားတင်ပါတယ်ဒါဆိုရင်တက်တဲ့မတက်တဲ့ဆုံးဖြတ်တဲ့နေရာမှာပုံမှန်နိုင်တာပေါ့ဒီတော့များများသိအောင်ဘယ်လိုလုပ်ကြမလဲအယိုးရှင်းဆုံးနဲ့အထီရောက်ဆုံးနည်းလမ်းကတော့စာဖတ်ခြင်းပါပဲစာမဖတ်ရင်အသိမကျွယ်ဘူးအသိမကျွယ်ရင်လူတွေအကြောင်းကိုလည်းမသိဘဝအကြောင်းတွေကိုလည်းမသိဒီတစ်ခါမှာဆုံးဖြတ်တဲ့များအလွယ်လွယ်အချော်ချော်တွေဖြစ်ကုန်ကြရတာပါလက်ခံပတ်ခံလိန်ခံညာခံရရောခင်းနေလေမျက်ခြေပြက်ကုန်ကြရောဒီနေ့ခေတ်မှာတော့စာအုပ်ဖတ်တာတခုတည်းကပဲအသိပညာရှာဖွေတာမျိုးမဟုတ်တော့ပါဘူးအင်တာနက်တွေသုံးမယ် YouTube ကြည့်မယ်သတင်းဝက်ဘ်ဆိုက်တွေမှာဝင်ဖတ်မယ်ရုပ်သံတွေကြည့်မယ်ဒါတွေဟာလည်းအသိပညာရှာဖွေနေကြတာပါပဲနောက်တစ်ချက်ကတော့ကိုကိုယ်တိုင်လေ့လာရမှာတွေရှိသလိုတစ်ဖက်ကလည်းကိုယ့်ထက်ဝါကြီးပညာကြီးတဲ့သူတွေစီကနေစီးပူးရပါလိမ့်မယ်ဥပမာကိုကစေးကြောင်းတက်တော့မယ်ဆိုပါစို့ဆရာဝန်တယောက်ကိုမေးကြည့်တာမျိုးပေါ့သူတို့တွေနဲ့စကားပြောကြည့်မယ်ဖြစ်နိုင်မဖြစ်နိုင်မေးကြည့်မယ်အကြံဉာဏ်တွေတောင်းကြည့်မယ်ဒါဆိုရင်ကိုယ်အနေနဲ့တရားဆုံးဖြတ်နိုင်တာပေါ့ဒါကြောင့်ဆုံးဖြတ်ချက်တစ်ခုခုချဖို့ရှုထောင့်အစုံကနေသိရအောင်လူများများကိုမေးပါလူများများကိုချင့်ကပ်ပါမိကောင်းဆွေကောင်းတွေရှိအောင်လုပ်ပါဆရာကောင်းတမားကောင်းတွေရှိအောင်လုပ်ပါသူတို့တွေဟာကိုယ့်ရဲ့ဆုံးဖြတ်ချက်တွေမှန်အောင်အကောင်းဆုံးကူညီပေးပါလိမ့်မယ်နံပါတ်1ကတော့ကြိုးကြောင်းဆက်ဆက်စင်ကျင်နိုင်စွမ်းပါအသိပညာပြီးသွားရင်နောက်ထပ်တစ်ချက်ကကြောင်းကြိုးဆက်ဆက်စဉ်းစားနိုင်စွမ်းပဲဖြစ်ပါတယ်ဘာလို့လဲဆိုတော့ကိုရသည်မကိုကိုလာပြီးသည်မတည်င်းအချက်လက်တိုင်းဟာမှတ်မှန်နိုင်ပါဘူးတချို့ကရည်ရွယ်ချက်နဲ့လိမ့်မယ်တချို့ကသူတို့အတွေ့အကြုံတသက်ကိုပဲအခြေခံပြီးတော့လာပြောမယ်ဒါတွေကိုတထစ်ချယုံလိုက်လို့မရဘဲနဲ့ကိုအုံနောက်နဲ့ကိုစဉ်းစားတွေးခေါ်ရပါလိမ့်မယ်ဥပမာမတ်ဇူကာဖတ်တူတက္ကသိုလ်တဝက်တစ်ပြက်နဲ့အောင်မြင်တိုင်းကိုကကြောင်းလိုက်ထွက်လို့မရပါဘူး
ဘာလို့လဲဆိုတော့သူတို့နိုင်ငံနဲ့ကိုယ်နိုင်ငံသူတို့ရဲ့ပညာရေးစနစ်နဲ့ကိုယ့်ရဲ့ပညာရေးစနစ်မတူလို့ပါတက်တောင့်တတဖြစ်နေတဲ့ comfort zone တွေကနေထွက်ပါဆိုလို့အလုပ်ထွက်ပြီးတော့ကိုယ်ပိုင်လုပ်ငန်းလုပ်လိုက်တာဒုက္ခဖြစ်တဲ့သူတွေလည်းမနှဲပါဘူးဒါကြောင့်တရင်အချက်အလက်နဲ့တည်းမရပါဘူးစနစ်တကျစဉ်းစားတွေးခေါ်တတ်ဖို့လည်းလိုပါသေးတယ်နံပါတ်3ကတော့စိတ်ခံစားချက်တွေကိုထိန်းချုပ်နိုင်စမ်းပါတတိယမြောက်အနေနဲ့ဒီဆောင်ပါးမှာအကြံပြုခြင်းနဲ့နောက်ဆုံးတစ်ချက်ကတော့စိတ်ခံစားချက်ပါလူဟာစိတ်ခံစားချက်လွန်ကဲနေတဲ့အချိန်မှာချလိုက်တဲ့ဆုံးဖြတ်ချက်တွေဟာမားနိုင်ပါတယ်စိတ်ဆိုးတုန်းခဏပြောလိုက်မိတဲ့စကားကြောင့်တသက်လုံးနောက်ထားရနေတာမျိုးတွေဟာအကောင်းဆုံးဥပမာပါစိတ်ဆိုးနေတာကိုမထိန်းနိုင်တဲ့အခါမပြောသင့်တဲ့စကားကိုပြောလိုက်မယ်ဆိုတဲ့ဆုံးဖြတ်ချက်ချမိလိုက်တာပါတချို့လူငယ်တွေဆိုလေမိဘနဲ့အရွယ်တိုက်ချင်စိမ့်နေဖြစ်ချင်ရဖြစ်ဆိုပြီးတော့လှုပ်လိုက်မိလို့အဆင်မပြေဖြစ်နေကြရတာတွေလည်းအများကြီးပါဒါကြောင့်တခုခုကိုဆုံးဖြတ်တော့မယ်ဆိုတဲ့အခါတိုင်းစိတ်ခံစားချက်တွေကိုထိန်းနိုင်ရင်တော့အကောင်းဆုံးပါဝိချာနေတော့ကိုယ်တိတ်ကြိုက်တဲ့အစားအစာကိုတွေးတဲ့အခါမစားဘူးဆိုတဲ့ဆုံးဖြတ်ချက်မျိုးချနိုင်အောင်စိတ်ကိုဘလို့ထိန်းမလဲဆိုတဲ့အသေးဖွဲလေးကနေဘဝလမ်းကြောင်းရွေးချယ်တာမိသားစုနဲ့ပတ်သက်တာတွေလို့အရေးကြီးကိစ္စတွေအားလုံးအတွက်ဆုံးဖြတ်ချက်ချတဲ့နေရာတွေမှာဒီစိတ်ခံစားချက်ကိုထိန်းချုပ်နိုင်ဖို့ကတိတ်ကိုအရေးကြီးပါတယ်ဒါကြောင့်ဆောင်းပါးတစ်ပုဒ်လုံးကိုအနည်းပြန်ချုပ်လိုက်ရရင်ကျွန်တော်တို့ဘဝမှာပျော်ရွှင်မှုအောင်မြင်မှုအထိပ္ပယ်ရှိဖို့အတွက်ဆုံးဖြတ်ချက်တွေကလည်းမှန်ဖို့လိုပါတယ်ကိုယ်ဆုံးဖြတ်လိုက်တဲ့ကိစ္စတစ်ခုဟာမှန်တည်ဖြစ်စေမာတီဖြစ်စီကြိုမသိနိုင်တဲ့အခြေအနေမှာတက်နိုင်တဲ့လောက်တော့အမားနဲ့အောင်လုပ်ကြရမှာပါဒီအတွက်တည်င်းအချက်အလက်များများစုကိုကြိုးကြောင်းဆက်ဆက်စဉ်းစားတတ်ဖို့စိတ်ခံစားချက်တွေကိုထိန်းနိုင်ဖို့ဆိုတဲ့အချက်သုံးချက်ကတော့အရေးကြီးဆုံးဖြစ်မယ်လို့ယူဆပါတယ်ဒီဆောင်မလေးကနေတစုံတရာအကျိုးရှိမယ်လို့လည်းမျှော်လင့်ပါတယ okay ကျွန်တော်ခုဖတ်ပြခဲ့တဲ့စာအုပ်လေးကိုဒေါက်တာဖြိုးတီဟာကသူ့ရဲ့ page ကနေမျှဝေထားတာပဲဖြစ်ပါတယ်ကျွန်တော်တို့နေတိုင်းချနေရတဲ့ဆုံးဖြတ်ချက်တွေအပေါ်မှာမူတည်ပြီးတော့အကောင့်တွေအစိုးတွေကြွားချနိုင်တာဖြစ်တဲ့အတွက်မှန်ကန်ပြီးတော့အမှားနေတဲ့ဆုံးဖြတ်ချက်တွေချနိုင်မှုနည်းလမ်းလေးတွေမျှဝေထားတာလည်းဖြစ်ပါတယ်အားလုံးပဲပို့ရလာသောမနက်ဖြန်များကိုပိုင်ဆိုင်ကြပါစီ